အဲ့တော့ကျွန်တော်တို့ကနော် Python Drive ကိုကျွန်တော်တို့ရဲ့ဖုန်းမှာထည့်ဖို့လိုအပ်တယ်အဲ့တော့ Google Play Store ကနေကျွန်တော်တို့ Python Drive 3 IDE for Python 3ပေါ့နော်အဲ့ software လေးကိုရှာလိုက်မယ်ကျွန်တော်ရဲ့ Google Play Store မှာတော့ Python Drive 3လို့ရှာလိုက်တာနဲ့တပြိုင်နက် Python Drive 3 IDE for Python 3ဆိုပြီးရှာလိုက်တာနဲ့ဒီမှာ Python Drive 3ဆိုပြီးမှပေါ်လာတယ်အခါကျရင်မိတ်ဆွေတို့ဖုန်းမှာဆိုရင်တော့ပေါ်ချင်မှပေါ်လိမ့်မယ်ဒါပေမဲ့ download မရဘူးဆိုရင်ကျွန်တော် download link ချပေးမယ်ပေါ့နော်အဲ့တော့ဒီ Python 2ကိုအရင်ဆုံး install လုပ်မယ်ဒီ Python 3 for Python 3 IDE for Python 3ဆိုတာကကျတော့ကျွန်တော်တို့ဒီဖုန်းထဲမှာဒီ Python programming တွေ run နိုင်ဖို့ရန်အတွက်ဒီ software တစ်ခုဖြစ်ပါတယ်ပြောမယ်ဆိုရင် compiler တွေပါတဲ့ software ပေါ့နော်ကျွန်တော် computer မှာဆိုရင်ဒီ Python ကို Python နဲ့ပတ်သက်တဲ့ဟာကို Python 3ကို install လုပ်ပြီးမှ program တွေရေးလို့ရဖြစ်ပါတယ်အဲ့ဒီအတိုင်းကျွန်တော်ဖုန်းမှာလည်း Python program တွေရေးလို့ရအောင်ဒီ Python 3 IDE for Python 3ဆိုတဲ့ software ကိုထည့်သွင်းရခြင်းဖြစ်ပါတယ် software download ဆွဲပြီးသွားပြီဆိုရင်တော့ဒီမှာ open ဆိုတဲ့ clock ကလေးကိုနှိပ်ပါ open ဆိုတဲ့ clock ကလေးကိုနှိပ်ပြီးသွားပြီဆိုရင်ကျွန်တော်အနည်းငယ်စောင့်ပေးရမယ်ဘာလို့လဲဆိုတော့ဒီရဲ့ Python ကကျွန်တော်ဒီအစပိုင်းမှာနည်းနည်းလေးနှေးတတ်တယ်ဒါပေမဲ့နောက်ပိုင်းမှာဆိုရင်မြန်သွားလိမ့်မယ်ပေါ့နော်ဘာလို့နှေးရလဲဆိုတော့ကျွန်တော်ဒီအစပိုင်းမှာကျွန်တော်လိုအပ်တဲ့ file တွေကို extract လုပ်ရတာဖြစ်တဲ့အတွက်ကြာခြင်းဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ခု69%ရှိသွားပြီ69%ရှိသွားပြီ100ပြည့်သွားရင်ကျွန်တော်ရေးလို့ရပြီပေါ့နော် okay ရသွားပြီအဲ့တော့ယခုဆိုရင်ကျွန်တော်တို့ဒီဖုန်းမှာ Python program တွေကိုရေးသားလို့ရပြီဖြစ်ပါတယ်အဲ့တော့ဒါ menu ခလုတ်ကိုနှိပ်ကြည့်လိုက်ရင်ဒီမှာဘာရှိမလဲပေါ့တစ်ချက်ကြည့်လို့ရတယ်ဒါပြီးရင် new ပေါ့ဒီ folder ပုံလေးကကြော file တိန်းတဲ့အခါမှာတိန်းလို့ရတယ်ပေါ့နော်အဲ့တော့လောလောဆယ်ကျွန်တော် hello world output ထွက်တဲ့ program Python program လေးတစ်ပုဒ်ရေးပြမယ်အဲ့တော့ဒီမှာတစ်ချက်ထောက်ပြီးရင်print ဆိုတဲ့ function ကိုသုံးမယ်အဲ့မှာ double ကုန်းနဲ့ hell လို့ hello trojan hello trojan ဆိုရင်မှရေးမယ်ရေးပြီးတော့ပြီဆိုရင်ဒီ program ကိုတင်ချင်တယ်ဆိုရင်ဒီရဲ့ folder ပုံလေးကိုနှိပ်လိုက်ပါတော့နှိပ်ပြီးတော့အဲ့မှာ sav6 ကိုနှိပ်လိုက် sav6 ကိုနှိပ်လိုက်ကိုယ့်ဖုန်းမှာတင်ဖို့အတွက်ခွင့်ပြုမလားဆိုတော့ကျွန်တော်ခွင့်ပြုမယ်ဆိုတော့ all လို့ပြီးတော့ဗမာတင်ပါလဲပေါ့နော်ကျွန်တော် home directory မှာတင်ပါဖြစ်တဲ့ home ကိုကျွန်တော်ရေးလိုက် home နဲ့ကဘာကိုရွေးမှာလဲပေါ့နော်အဲ့တော့ကျွန်တော်တို့ကဒီခါကျရင်တင်မယ်ဆိုရင်လည်း new folder စောက်လိုက်မယ် new folder စောက်ပြီးတော့ကျွန်တော်ဗာပေးလိုက်မယ်ဆိုတော့ python pyth ဟို python lesson lesson ဆိုရင်မှာ create လုပ်လိုက်မယ်အဲ့တော့ကျွန်တော်အစင်မပြေဘူးနာမည်ပြန်ပေးမယ် pyth ဟို python လို့ပေးလိုက်မယ် create access error အစင်မပြေဘူးနော် system root home root ဆိုတော့ internet storage ထဲကဘယ်မှာသွားထားမလဲဆိုရင် download ထဲမှာသွားထားမယ်download ကိုရေးမယ်ပြီး select folder ရွေးလိုက်မယ်ပြီးရင် save ကိုနှိပ်မယ်အဲ့တော့ကျွန်တော်တို့ save ပြီးသွားပြီ file id ရဲ့ python program ကို save ပြီးသွားပြီဆိုဒီ python program ကို run ဖို့ရအတွက်ကျွန်တော်ဒီညာဘက်ထောက်အောက်ခြေကိုသွားပါအဲ့မှာ video ခလုတ်ပုံစံလေးရှိပါတယ်အဝါရောင်လေးနဲ့ play ပုံစံလေးရှိရအဲ့ကောင်နှိပ်လိုက်ရင်ကျွန်တော်တို့ရဲ့ဒီ python program ကြီးကို run ပြမှာဖြစ်ပါတယ်အဲ့တော့ဒီမှာ output ထွက်လာပြီ output ထွက်လိုက်တော့ဒီမှာ hello trojan ဆိုပြီးတွေ့ရတယ် hello trojan လို့တွေ့ရတဲ့အကြောင်းရင်းကကျွန်တော်ကဒီမှာ print function နဲ့ hello trojan ဆိုတဲ့ဒီစာကြောင်းလေးကို output ထုတ်တာဖြစ်တဲ့အတွက်ဒီ program ကို run လိုက်တဲ့အချိန်မှာဒီ script အမဲအောင်မှာ hello trojan ဆိုပြီးမြင်နေရဖြစ်ပါတယ်ဟုတ်ပြီနော်အဲ့လိုမြင်နေရပြီဆိုကျွန်တော်တို့ internet ကိုပိတ်လို့ရပြီ internet ပိတ်ပြီးတော့နောက်ထပ် program တွေထပ်ရေးကြည့်အောင် hello trojan ပြီးတော့ရင်တစ်ချောင်းဆင်းမယ် print ဘာရေးမလဲဆို I hack your phone ခေရေးပြီးတော့ဒီ program လေးကိုပြန် run ကြည့်မယ်အဲ့တော့ဒီ play လေးကိုနှိပ်လိုက်အဲ့ဒါဆိုရင်ကျွန်တော် output နဲ့ကြောင်းပို့မယ် hello trojan ပေါ်မယ်ပြီးရင် I hack your phone ပေါ်မယ်โอเคတော့ဒီလိုနည်းအားဖြင့်ကျွန်တော်တို့ရဲ့ဖုန်းမှာဒီ Python programming ကိုရေးသားနိုင်ပြီးမှ output တွေကြည့်နိုင်မယ်ဟုတ်ပြီနော်ဒီနည်းအားဖြင့်ကြည့်နိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ computer မရှိရင်လည်းဖုန်းရှိအောင်နဲ့ Python program တွေကိုဆက်လက်လေ့လာကြရအောင်ဒီ video တင်ကစားတော့ဒီလောက်ပါပဲကျွန်တော်တို့ကြာရှိတဲ့ Python programming lesson တွေကိုဆက်လက်သင်ကြားပေးမှာဖြစ်ပါတယ်